မင်္ဂလာပါရှင်ဇန်ကုန်ခေတ်ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ဒစင်နေခွန်စစ်စင်ရေးကြီးကို9နှစ်ကြာပြင်ဆင်ခဲ့ရကြောင်းဗီအန်အန်အန်ပီရဲ့အစီအခံစာမှာဖော်ပြတဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းမှာမြို့အများပြားကိုစစ်ကောင်စီလက်လွတ်ခဲ့ရတဲ့ဒစင်နေခွန်စစ်စင်ရေးကြီးက9နှစ်ကြာအချိန်ယူပြင်ဆင်ခဲ့ရကြောင်း ဒစင်နေခွန်စစ်စင်ရေးကတော့ကြီးမားသောစစ်စင်ရေးကိုပြုလုပ်နိုင်ရေးစစ်စင်ရေးတရေတီးခဲ့ဒီမှာ9နှစ်ကြာမြင့်ခဲ့ပြီးဖြစ်ကြောင်းဒေါက်တာညိုထွန်းအောင်ကဘီအန်အန်အန်ပီအန်အင်တာဗျူးမှာပြောကြားခဲ့ပါတယ်။စစ်စင်ရေးအတွက်တပ်ဖွဲ့ချင်းစီလိုက်ကြိုတင်ပြင်ဆင်မှုစစ်စင်ရေးမဟာဗျူဟာကိုလေးနှစ်ခန့်ကြာအပြန်လည်ညှိနှိုင်းတိုင်ပင်ခဲ့ကြတော့လေကိုဗစ်ကာလကြောင့်စစ်စင်ရေးကြ
တောင်အမျိုးသားလွတ်မြောက်ရေးတပ်မတော် GNLA နဲ့အာမေရိကတပ်တော် AA တို့မှအကောင့်ထည့်ဖော်လိုက်တဲ့10နှစ်ခွန်စစ်စင်ရေးဟာမြန်မာနိုင်ငံရဲ့အာဏာရှင်တော်လှန်ရေးတမိုင်းကြောင်တခြားအအောင်မြင်ဆုံးသောစစ်စင်ရေးဖြစ်ခဲ့တယ်လို့လည်း BNIMPM မှမြန်မာစစ်ရေးသုံးသက်သူတို့ရဲ့ပြောဆိုချက်ကိုကိုးကားပြီးဖော်ပြပါရယ်တစင်းနှစ်ခွန်စစ်စင်ရေးရဲ့အချိန်ဟာတရုတ်ရဲ့ဂျောင်းဝင်စစ်စက်မှုကြောင့်ရှမ်းပြည်နယ်မြောက်ပိုင်းမှာငြိမ်သက်သွားခဲ့တော့လေစစ်စင်ရေးရဲ့28ရာခိုင်နှုန်းကိုသာဟန်တားနိုင်ခဲ့ပြီးကျန်69ရာခိုင်နှုန်းကျော်ဟာရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလတ်ဝဒေသတို့မှာဆက်လက်အားကောင်းခဲ့တယ်လို့ BNIMPN ကဖော်ပြပါရယ်နိုင်ငံရေးနဲ့စီးရီးလိလာသုံးသက်သူဒေါက်တာလကျော်စောကမှုအော်ရခတက်တော် AA ရဲ့ယခုကဲ့သို့အချိန်ကရခိုင်မှာစစ်မျက်နှာဖွင့်ခဲ့ခြင်းဟာမြူဝါကြသောခြေလှမ်းဖြစ်တယ်လို့ BNIMPN နဲ့အင်တာဗျူးမှာသုံးသက်ပြောဆိုထားပါရယ်ထို့ပြင်တစင်နှစ်ခွန်စစ်စင်ရေးဟာတိုက်တိုင်းနိုင်နေတဲ့အနေအထားဖြစ်သောကြောင့်ရက်တက်လိုစိတ်မရှိဟုဒေါက်တာညိုထွန်းအောင်ကပြောကြားပြီးမူဆဲ105မိုင်လာရှိုပြင်းဦးလွင်အပအဝင်တခြားစစ်ကောင်စီတပ်စခန်းများကိုလည်းသိမ်းပိုက်လိုသည်ဟုဆိုပါရယ်တစင်နှစ်ခွန်စစ်စင်ရေးရဲ့တက်ရောက်မှုဟာစစ်ကောင်စီကိုစီးရီးအယရှုံးနိမ့်စေုံသာမကနိုင်ငံရေးတန်တမာရေးအခင်းကျင်းများမှလည်းအရှက်ရကြီးခဲ့ကြောင်း BNIMPN ရဲ့အစီရင်ခံစာမှာဖော်ပြပါရယ်အဆိုပါစစ်စင်ရေးစတင်ပြီးနောက်ပိုင်းမှာမြန်မာနိုင်ငံတဝန်းရှိမြို့နယ်ပေါင်း54မြို့နယ်ကိုတွန်းလှန်ရေးအင်အားစုများဘက်မှသိမ်းယူနိုင်ခဲ့ပါတယ်။ထို့အရေအတွက်ဟာမြန်မာနိုင်ငံရှိမြို့နယ်စုစုပေါင်းရဲ့16ရာခိုင်နှုန်းဖြစ်ပါတယ်။ဒသိန်းနှစ်ခွန်စစ်စင်ရေးဟာညီနောင်မဟာမိတ်တို့ရဲ့စည်းလုံးမှုတာဏကဖြစ်တယ်လို့လည်း BNIMPN ကဖော်ပြပါတယ်။ထို့သောစီအေးအရာအောင်မြင်မှုများဖန်တီးနိုင်ကြတော့လေဒန်းတူညီများရေးနဲ့ကိုပိုင်ပြတ်ထန်းခွင့်ကိုအခြေပြုထားတဲ့ဤဟာဝများနဲ့အမျိုးသားညီညွတ်ရေးဆိုရာ NUG အပါအဝင်ညွေဦးတော်လှန်ရေးအဖွဲ့များကြောင့်နိုင်ငံရေးရဘုံသဘောတူညီချက်များအမြန်ဆုံးရရှိရေးနဲ့ပူးပေါင်းဆောင်ရွက်မှုအမြန်ဆုံးစတင်နိုင်ရေးဟာဆရာနာရှင်စနစ်ခြုံငင်းရေးထက်ပင်ပိုမိုကျက်တဲနေသည်ဟု BNIMPN ရဲ့အစိုးရခန်းစာမှထောက်ပြထားကြောင်းသိရှိရပါသည်ညီနောင်မဟာမိတ်သုံးဘွဲဦးဆောင်တဲ့တစင်နစ်ခွန်စစ်စင်ရေးဟာညီညွတ်မှုစည်းလုံးမှုနဲ့ပူးပေါင်းဆောင်ရွက်မှုဟူသောတော်လန်ခွန်အားကိုလက်တွေ့တပ်တည်ပြခဲ့ပြီးမို့တင်ငန်းဆောင်ယူကညီညွတ်ရေးအချက်တဲကိုအမြန်ဆုံးအပြေရှားရန်လိုအပ်နေပါသည်ဟုလည်း BNIMPN ရဲ့အစီရင်ခံစာမှာပြောထားကြောင်းသိရှိရပါသည်ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့တပ်ဖွဲ့ချင်းထက်အလုံးစုတိုက်ရင်စစ်ကောင်စီကိုအောင်မြင်နိုင်တယ်လို့ AA ဒုတိယစစ်ဦးစီးချုပ်ထုတ်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်တစင်းနစ်ခွန်စစ်စင်ရေးကိုမြောက်ပိုင်းမဟာမိတ်ညီနောင်တွေနဲ့အတူတကွပူးပေါင်းဖော်ဆောင်ခဲ့တဲ့ရခိုင်တပ်တော် UNLA ရဲ့ဒုစစ်ဦးစီးချုပ်ဒေါက်တာညွန်ထွန်းအောင်ကစစ်ကောင်စီကိုတပ်ဖွဲ့ချင်းတိုက်တာထက်အလုံးစုစည်းပြီးတိုက်ရင်အောင်မြင်မှုပိုရနိုင်တယ်လို့မြမငင်းချင်ရေးလေးလာစောင့်ကြည့်ရေးဖွဲ့ BNIMPN ကပြုစုတဲ့တစင်းနစ်ခွန်စစ်စင်ရေးနဲ့ຫນွေဦးတော်လှန်ရေးလာရအစီရင်ခံစာထဲမှာထုတ်ဖော်ပြောကြားထားပါတယ်ဒီစစ်စင်ရေးတစင်းနစ်ကိုစစ်စင်ရေးရဲ့အဓိကမိမောင်းထိုးပြလိုက်တဲ့အတွက်ကစစ်ကောင်စီကိုတပ်ဖွဲ့ချင်းတိုက်တာထက်ညီနောင်မဟာမိတ်သုံးဘွဲ့လိုစုစည်းပြီးတိုက်ရင်အောင်မြင်နိုင်တယ်တကယ်လုံရင်းရင်တကယ်ဖြစ်တယ်တကယ်တိုက်ရင်တကယ်ရတယ်လို့ UNLAA ဒုစစ်ဦးစီးချုပ်ဒေါက်တာညိုထွန်းအောင်ကပြောကြားထားပါတယ်တစင်းနစ်ခွန်စစ်စင်ရေးနဲ့ຫນွေဦးတော်လှန်ရေးလာရအစီရင်ခံစာကို BNIMPN ကပြုစုထုတ်ဝေခဲ့ပြီးအဲ့ဒီအစီရင်ခံစာမှာတစင်းနစ်ခွန်စစ်စင်ရေးအကျိုးပြင်ဆင်မှုတိုက်ပွဲမှတ်တမ်းသိမ်းယူနိုင်တဲ့စခန်းများနဲ့စစ်ကောင်စီတပ်ဖွဲ့ဆုံးရှုံးမှုများကိုဖော်ပြထားပါတယ်တစင်းနစ်ခွန်စစ်စင်ရေးကို9မြတ်တာအချိန်ယူပြင်ဆင်ခဲ့တာဖြစ်ပြီးခြေတန်းလုံးလုံးနဲ့မဟာပြူဟာမြောက်အလင်းငိုက်ဟန်ချန်းကြီးစူပေါင်းတိုက်ခိုက်နိုင်ခဲ့တာဖြစ်တယ်လို့လည်းဒေါက်တာညိုထွန်းအောင်က BNIMPN ရဲ့အစိုးရခန်းစာမှာဖော်ပြထားပါတယ်
ဒီစစ်စင်ရေးမှာပူးပေါင်းပါဝင်ခဲ့တဲ့ဗမာပြည်သူ့လွတ်မြောက်ရေးတပ်တော် BBNL ရဲ့ကုတ်ကဲရေးမှုပေါင်းဆောင်ခါကလည်းဒဇင်နှစ်ခွန်စစ်စင်ရေးမတိုင်မီတနစ်ခွဲခန့်ကလေးက BBNL တပ်ဖွဲ့ဝင်တချို့ကိုရှမ်းပြည်နယ်မြောက်ပိုင်းကိုပို့ဆောင်ပြီးစစ်ရေးလက်ချင်းမှုတွေလှုပ်ဆောင်နေခဲ့ပေမဲ့ဒဇင်နှစ်ခွန်စစ်စင်ရေးအကြောင်းသူတို့ကိုယ်တိုင်မသိရှိခဲ့ရဘူးလို့ဆိုပါတယ်လည်းလောက်ကြီးတဲ့လိုင်းလုံးကြီးဖြစ်လာမယ်လို့ကျွန်တော်တို့လည်းသိမှသာဘူးမျောလဲမျောနေမှသာဘူးဒါပေမဲ့ကျွန်တော်တို့ထင်မှတ်မှထားတဲ့အောင်မြင်မှုထိထိရောက်ရောက်ရရှိခဲ့တဲ့စစ်စင်ရေးတခုလို့ပြောလို့ရပါတယ်ဟုမောင်ဆောင်ခါရဲ့ပြောကြားမှုကို BNIMPA ရဲ့အစိုးရကစာမှာဖော်ပြထားပါတယ်တဆယ်နှစ်ခွန်စစ်စင်ရေးဟာပြည်သူလူထုရဲ့တော်လှန်စိတ်ကိုလှုံ့နှိုးနိုင်ခဲ့တယ်လို့ຫນွေဦးတော်လှန်ရေးအင်အားစုတွေရဲ့တော်လှန်ခွန်အားကိုလည်းနိုးကြွစေခဲ့တယ်လို့ BNIMPA ရဲ့အစိုးရကစာမှာသုံးသပ်ထားပါတယ်ဆရာနာရှင်စနစ်ချုပ်ငင်းရေးနဲ့ Federal Democracy ပြည်တော်စုတည်ဆောက်ရေးအတွက်ဥတီတိုက်ပွဲဝင်နေကြတဲ့ຫນွေဦးတော်လှန်ရေးအတွက်တဆယ်နှစ်ခွန်စစ်စင်ရေးရဲ့အရေးပါမှုဒန်းတူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်စတဲ့နိုင်ငံရေးရည်မှန်းချက်အပေါ်တဆယ်နှစ်ခွန်စစ်စင်ရေးတက်ရောက်မှုရှိခဲ့တယ်လို့အစိုးရခန်းစာမှာသုံးသပ်ထားပါတယ်တစိနေခွန်စစ်စင်ရေးကိုကိုကန်တက်မတော် MNDA တအောင်တက်မတော် TNLA ရခိုင်တက်တော် AA တို့နဲ့အတူမဟာမိတ်ပူးပေါင်းအဖွဲ့တွေဖြစ်တဲ့မြို့ပြဒေသအလိုက်ပြည်သူ့ကာကွယ်တပ်ဖွဲ့ PDF မန္တလေးပြည်သူ့ကာကွယ်တက်မတော် MDYPDF ဗမာပြည်သူ့လွတ်မြောက်ရေးတက်မတော် BPNLA ကရင်ပြည်အမျိုးသားများကာကွယ်တက် KMDF ပြည်သူ့လွတ်မြောက်ရေးတက်မတော် PNLA တို့ပါဝင်ခဲ့တယ်လို့ BNIMPN ရဲ့အစိုးရခန်းစာမှာဖော်ပြထားပါတယ်တဆယ်နှစ်ခွန်စစ်စင်ရေးစတင်ခဲ့တဲ့2023အောက်တိုဘာ29ရက်ကနေ2024မတ်လ31ရက်ထိ159ရက်ကြာကာလတွင်နိုင်ငံတော်လုံးမှာတိုက်ပွဲပေါင်း888ခုထိရှိခဲ့ပြီးတဆယ်နှစ်ခွန်စစ်စင်ရေးကာလမတိုင်မီ9လအလိုကနိုင်ငံတော်တိုက်ပွဲပေါင်း680သာရှိခဲ့တာကြောင့်တဆယ်နှစ်ခွန်စစ်စင်ရေးကာလနောက်ပိုင်းတိုက်ပွဲဖြစ်ပွားမှုအရှိန်ပိုမိုမြင့်တက်ခဲ့တာလို့ပြောပါတယ်တဆယ်နှစ်ခွန်စစ်စင်ရေးစတင်ပြီးနောက်ပိုင်းနိုင်ငံတော်ဒေါ်လာရေးအဖွဲ့များကမြို့ပေါင်း52မြို့အထိတင်းယူထားနိုင်ခဲ့တယ်လို့တဆယ်နှစ်ခွန်စစ်စင်ရေးကာလအတွင်းစစ်ကောင်စီအမှတ်16စစ်စင်ရေးကုကဲမှုဌာနချုပ်အမှတ်125နဲ့289ချင်းလင်းတရင်ဌာနချုပ်တွေနဲ့အမှတ်129ချင်းမြတ်တမဌာနချုပ်လောက်ကိုင်းဒေသဆိုင်ရာစစ်စင်ရေးကုကဲမှုဌာနချုပ်အပါအဝင်စစ်ကောင်စီစခန်းကုန်းနဲ့စစ်ဌာနချုပ်ပေါင်း36ခုကိုမြောက်ပိုင်းမဟာမိတ်ညီနောင်သုံးဘက်ကတင်းယူထားနိုင်ခဲ့ပါတယ်တန်းတူညီမျှရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုအခြေပြုထားတဲ့ EAO တွေနဲ့အမျိုးသားညီညွတ်ရေးဆိုရ NUG အပါအဝင်ညွှန်ဦးတော်လှန်ရေးအင်အားစုတွေကြောင့်နိုင်ငံရေးရပုံသဘောတူညီချက်တွေအမြန်ဆုံးရရှိနိုင်ရေးနဲ့ပူးပေါင်းဆောင်ရွက်မှုအမြန်ဆုံးစတင်နိုင်ရေးဟာဆရာနာရှင်စနစ်ချုပ်ငင်းရေးထက်ပိုမိုခက်ခဲနေတယ်လို့ BNIMPN ကသုံးသပ်ထားပါသေးတယ်ဒါကြောင့်ညီနောင်မဟာမိတ်သုံးဘွဲ့ဥဆောင်တဲ့တဆယ်နှစ်ခွန်စစ်စင်ရေးဟာညီညွတ်မှုစည်းလုံးမှုနဲ့ပူးပေါင်းဆောင်ရွက်မှုစတဲ့တော်လန်ခွန်အားကိုလက်တွေ့တက်တွေပြနိုင်ခဲ့ပြီးဒီပေါ်သင်ငန်းစာယူပြီး NUG EAO နဲ့နိုင်ငံတော်တော်လန်ရေးအင်အားစုများကြားညီညွတ်ရေးအတွက်အကြက်တဲတစ်ခုကိုအမြန်ဆုံးအပြေရှားဖို့လိုအပ်နေပြီလို့လိုအပ်နေပြီဖြစ်တယ်လို့လည်း BNIMPN ရဲ့အစိုးရခန်းစာမှာတိုက်တွန်းထားကြောင်းသိရှိရပါတယ်